ကရက်ပေါင်းတသိန်းပေါ့ကျွန်တော်နှစ်စတွေကအများကြီးအလွဲတွေเนาะရှီစရာတွေရောစင်းကြီးစရာတွေရောအခုချိန်မှာအေးဆေးပါပဲအာနှစ်ကုန်တော့မဆိုတော့ကျွန်တော်2018ကကျွန်တော်တော့မမေးနိုင်တဲ့အမှတ်တရတွေအများကြီးမိတ်ဆွေအပေါင်းအသင်းတွေအများကြီးအဲရခဲ့တဲ့နှစ်ပေါ့ကျွန်တော်တော့ကျွန်တော်အားရချိန်တဲ့နှစ်တစ်နှစ်ပါပဲဟုတ်2019မှာကဒီကကဒီကျွန်တော်ခီးသွားမယ်နောက်ပြီးတော့ကျွန်တော်ကိုယ်တိုင်ဘယ်ပြောမလဲစိတ်ထဲမှာလှုပ်ရှင်တဲ့အရာတွေဖန်တီးချင်တဲ့အရာတွေကိုတည်တည်ချာချာစောင့်ချလုပ်တော့မယ်အဲကျွန်တော်ရုပ်ရှင်တွေဘာတွေကိုဒီနားလဲတက်ကြွတဲ့သူတွေကျွန်တော်နဲ့တွေ့ဖက်လုပ်မဲ့သူတွေရှိပါတယ်အဲ့မှာကျွန်တော် pre production တွေပဲတိကျထိုင်ပြီးတော့ကျွန်တော်လူငယ်အနေနဲ့ကိုလန်းကိုဖောက်ပြီးတော့စူးစမ်းဖို့အတွက်နှစ်တစ်နှစ်ကိုရောက်ပြီးလို့ထင်တယ်အချိန်လန်းတိုင်ပြီးလို့ထင်တယ်အဲ့တော့ကြောင့်ကျွန်တော်တို့သူများ follow up မလုပ်ပဲနဲ့ပေါ့ကိုတိုင်းလမ်းသစ်တွေဖောက်ပြီးတော့စူးစမ်းကြတော့မှာပါကျွန်တော်လူငယ်ဟုတ် New Year ကျွန်တော် New Year Cup တောင်မြန်မာ Premier Lounge ကလုပ်တဲ့ EDM ပွဲမှာကျွန်တော်ရှိပါမယ်ခင်ဗျာဟုတ်ပရိသတ်တွေနဲ့အချိန်မှာတပုံရဲပြီးမယ်ခင်းနေကစားပြီးမယ်ကြာပြီကျွန်တော်တို့အလုပ်လုပ်လာနှစ်နှစ်ကျော်သုံးနှစ်လောက်ထဲမှာရှိပြီခင်းလာကြပြီတငယ်ချင်းတွေပါဟုတ်သူရဲ့မန်နေဂျာရောကျွန်တော်ကသူ့ရဲ့မန်နေဂျာရောသူကကျွန်တော်ရဲ့မန်နေဂျာရောပေါ့မန်နေဂျာဆိုတာမန်နေဂျမန့်လုပ်တာပေါ့တယောက်နဲ့တယောက်ဟိုကူညီရဲ့ရိုင်းပင်းနဲ့ဒါကိုနောက်ပြီးတော့ပြောကြတာပေါ့ဟုတ်အဲ့လိုမျိုးမန်နေဂျာရဲ့လို့တော့မဟုတ်ပါဘူးအကောင့်တန်းမြင်ပြပါလူမွေစီးပွားရေးဒါကကျွန်တော်တို့ပေါင်းသိနေတငယ်ချင်းတွေ group ထဲမှာသူလည်းပါဝင်တယ်အပြင်မှာလည်းမယောက်ျားလေးမိန်းကလေးတွေမခွဲခြားဆက်ဆံတာမရှိဘူးကျွန်တော်တငယ်ချင်းပေါင်းသိနေတဲ့ပရိသတ်တွေတွေ့မှာခီးသွားနေပုံလေးအဲ့တော့ဟိုကျွန်တော်တို့ကအဲ့လိုမျိုးတယောက်နဲ့တယောက်ကပုံပွင့်လေးလေးနဲ့အရင်ကရှိရတာနဲ့အကုန်လုံးတိုင်ပင်ဖြစ်ကြတယ်။အားကြောင့်စီစီလုံးလုံးနဲ့ပြောဖို့ကောင်းတယ်ဟုတ်။တကယ်ကြီးတော့နေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဟိုအရန်ကောင်းတယ်ပေါ့။အပြင်လူတယောက်နေနဲ့ပြောရမယ်ဆိုလို့အရန်ကောင်းတယ်။ဘာဖြစ်လို့ဆိုတော့ item ဘိုင်းဆိုင်ရာသူဘာမှမသိဘူး။ဒါသူတက်ပထမဆုံး movie တော့မဟုတ်ဘူးပေါ့နော်။ရုပ်ရှင်အစင်ကိုတန်းပြီးသွားပြီးရိုက်ကူးနိုင်တဲ့အချိန်မှာဒီလောက် result မျိုးရတာအရန်ဟိုကိုယ်ယူမိပါတယ်။ဟုတ်။ဟုတ်ကဲ့ကျွန်တော်ဒီ24ဆိုအဲ့တော့ကိုစားအောင်ယူနဲ့ကျွန်တော်တို့ယုံကြည်ကားတကားရိုက်ကူးတော့မှာခင်ဗျာမခိုင်တင်းကြီးကိုနိုင်ဟောကိုကျော်ရဲအောင်လည်းရိုက်ကူးမှာဗျာဟုတ်လေမယားပေါ့ကျွန်တော်နေရောက်ကကျွန်တော်ကအစိုးရယောက်ျားနေရာနေပေါ့မတိဆောင်တာနေဟာတာကားလေးပေါ့စိုးရယ်တောင်းမြန်နေမိမောက်ရိုက်တယ်လို့မနေ့ကျရင်လည်းမူးပြေမှပြန်ပြီးတောင်းမနေမိမောက်ပြန်ကြောက်ရတဲ့ပုံစံမျိုးလေးပေါ့အဲ့လိုမျိုးကားလေးရိုက်ကူးမှာပါခင်ဗျာဟုတ်ဟုတ်အဲကျွန်တော်တို့ချစ်ခင်မြတ်အားပေးကြပရိသတ်တွေအားလုံးပဲအဲဆက်လက်ပြီးအားပေးကြပါအောင်လို့ဟောပြောမဆုံးမရှိရင်လည်းကျွန်တော်တို့လူငယ်အနေနဲ့ခွင့်လွှတ်ပေးနားလည်ပေးကြပါလို့ကျွန်တော်ဒီနေ့ပြောချင်ပါတယ်